ကာကတနောနောဘဝနောကာလနိုင်ဖြစ်ကြရန်ပင်အစဉ်စဉ်ဘဝယုံနံပင်ခါရတရားတို့သည်ပြီးပိစိတ်တန်ဒီပြီးဘုဒ္ဓေကာဒီပဲ့နေဧကံမင်းချုပ်ပြကြလေကုန်လက်တံသဗ္ဗေပြီးယခုရှိနောင်ငါထံရောက်လျက်ချုပ်ပြောက်ပြပြုံးယုံနံအလုံးတို့သည်ပင် ဘာဤတဘကကြောက်ွယ်ယွန့်စရာမလွန့်ပါလျက်ဆုံးခွာခဲ့ဖို့သက်သက်ဆွေးပွဲဩဘေးအသွဲအသွဲတို့ပါတကားဒီပုဇင်တရားပွားများဖို့ကောင်းတာကအဲ့ဒီလိုဝိပဿနာအခြေခံပြီးတော့ပွားများရမှာ တကဝိပဿနာအခြေခံတဲ့ရှင်သားကဘာအရေးကြီးပြန်လို့ဆိုတော့သီလအရေးကြီးပြန်တယ်။မြတ်စွာဘုရားကဟောသမုဒ္ဒရာတဲ့ကနဂါးတွေဟာဘုံဘိမ္မာနဲ့မနေရတဲ့သမုဒ္ဒရာတဲ့ကနဂါးတွေဟာဝိပွာလာပြီဆိုလို့ရှိရင်ရှိမွန်တာမြင့်မွန်တောင်ရဲ့အနည်းပါမှာအဲရှိမွန်တာရဲ့အနည်းပါမှာသူတို့ဝိပွာကြ။အဲ့ဒီမှာပဲနဂါးကလေးတွေတပြေးပြေးကြီးအောင်သူတို့ တော့ကြတော့ဒီနဂါးကလေးတွေဟာအိမ်ကလေးတဲ့ပို့ကြအိမ်ကလေးကအိမ်ကြီးကပို့ကြအိမ်ကြီးကမြစ်ကလေးတဲ့ပို့ကြမြစ်ကလေးတွေကမြစ်ကြီးပို့မြစ်ကြီးကမှသမုဒ္ဒရာဆင်းပြီးတော့သူတို့မြူးကြပြောကြနေကြတယ်အဲ့ဒါလိုပဲတဲ့ပထမဆုံးသီလပြီးပြီးတော့သီလကမှဒီဘုဇင်တရားတွေပွားပြီးတော့နိဗ္ဗာန်တည်းဟုသောသမုဒ္ဒရာရောက်ကြရမှာတဲ့အဲ့တော့ သီလထိမ့်ဖို့လေအမတန်ကောင်းတယ်တခါသီလထိမ့်ပြီးတော့ဘုန်းကြီးတို့ဟိုစဉ်းစားတဲ့အခါမှာယောဂအမြင့်ပြအောင်ဟဲ့လို့စဉ်းစားတဲ့အခါမှာဆရာကဘယ်လိုလေကောင်းနေသနဲ့ဘယ်လိုနေရာနေပြီးတော့ဘယ်လိုအစားတွေရှောင်ပြီးတော့ဘယ်လိုစားပါနဲ့အဲ့ဒါလိုညွှန်ပြရတယ်လို့ဘုရားရှင်ကိုရောမြတ်ကသီလထိမ့်ပြီးတော့အဲ့ဒါလိုစလိုက်တဲ့အခါမှာသီလဘယ်လိုနေရာထိမ့်ရ ပါကောင်းတာကတော်ရိပ်တောင်းရိပ်ကလေးနဲ့တော်ကြောင်တောင်ကြောင်ကလေးနဲ့ကမ္မထံကြောင်ကလေးနဲ့အဲ့လိုနေပြီးတော့ကမ္မထံကြောင်ပဝန်းကျင်သစ်ပင်တွေနဲ့ဘယ်လိုနေရာမှာသီလတွေရှိရှိသမျှသီလတွေအကုန်လုံးထည့်အဲ့ဒါလိုအခြေခံပြီးတော့မှသီလစင်ကြယ်လိုက်တာငါဒါပေမဲ့ရက်ပေါင်းဘယ်လောက်ရပြီသီလစင်ကြယ်လိုက်တာစိတ်နဲ့သတ်တဲ့သီလတောင်ငါမှာမပြောက်ဘူး စိတ်ကိုယ်တန့်ရှင်းလို့ပါဏာတိပါဒဆိုလို့ရှင်သူ့အသက်တတ်ဖို့ဝေးလို့မေတ္တာနဲ့နေတာမို့လို့သူ့တော်စိတ်တောင်းမဆိုးဘူးသောတာတောင်းမထွက်ဘူးအာဒိနာဒါနာသူ့ဥစ္စာကိုယူဖို့ဝေးလို့သူ့ဥစ္စာယူခြင်းနဲ့စိတ်တောင်းမဖြစ်ဘူးလောဘတောင်းမဖြစ်ဘူးမှန်မယ်အဲ့ဒါလောက်သီလကလည်းစင်ကြယ်လိုက်တာလေသူ့ကိုယ်သူဝမ်းမြောက်ဝမ်းသာဖြစ်လို့ခုနကနဂါးကလေးတွေကြီးလာတယ်လို့ သိတရာကြီးပြီးတော့ထွာလာအဲဒီအခါမှာဆရာသမားနဲ့နှီးနှောပြီးတော့ဆရာသမားကနေတုဒ္ဒတိတအသင်္ခါရပစ္စုပ္ပန္နာသဗ္ဗိစရေအတိတအသင်္ခါရရှိရှိဘဝရှိကာလ၌ဖြစ်ကြလေညာယုံနံသင်္ခါရတရားတို့သည်နေတုဒ္ဒငါဤသံတံအဖန်ပံပြင်းမှန်မှန်ပြည့်ပြုံးကုန်ဆုံးကြကြလေကုန်ပြီရှားပြီးတော့ကိုယ်အကုန်လုံးမသိပေမဲ့အနတ်မတက်က သံသရာဟူဘဝဘုံမြတ်စွာကဟူဘဝကငါရဲ့ရုပ်ငါရဲ့စိတ်တွေဆိုတဲ့နံတရားတွေပါမှရှာမရအောင်ဘဝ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 အနတ်မတက်ကသံသရာကချုပ်ခဲ့ဆုံးခဲ့ပြက်ခဲ့လာပြီခုမှဒီခန္ဓာကလေးအဟုတ်လုပ်ပြီးတော့ဒါကြတဲ့နှစ်နှစ်သက်သက်နဲ့တောင်းကြောက်နေလိုက်တာဟိုးတောင်းကြောက်လို့မရနိုင်လို့ဘဝဘုံမြတ်စွာကဒီယုံနံတရားချုပ်ခဲ့လာပြီ တခါဒီဘဝမှာအမိဝမ်းတဲ့ကဖဲပြီးတော့လာဒီကစပြီးတော့မိဘဘိုးဘွားတွေကတောင်းကြောက်လို့ဒီအချိန်နေရောက်လာတဲ့သိုးပေမဲ့လို့သူ့အွယ်နဲ့သူ့အွယ်နဲ့သူ့အချိန်နဲ့သူ့အချိန်နဲ့ယုတ်ကလေးတွေအဟောင်းအဟောင်းတွေကပြက်လို့ကံကမကုံသေးလို့အသည့်အသည့်ဖြစ်လို့တခါအသည့်အသည့်ဖြစ်သမျှပဲပြက်လို့ကံမကုံသေးလို့ထပြက်လို့ အသာဟာရဒေသလို့စားတဲ့ယုတ်ကလေးတွေဖြစ်လို့ဥဒုအငွေ့တွေကတွေ့လို့ဥဒုစာယုတ်ကလေးတွေဖြစ်လို့စိတ်ကကြည့်လို့စိတ်ဒုစာယုတ်ကလေးတွေဖြစ်လို့အသည့်အသည့်ကံအခြေခံပြီးတော့ယုတ်တိကလေးတွေထပ်ဖြစ်ထပ်ပြက်ထပ်ပြက်ထပ်ပြက်နဲ့ဒါလို့နဲ့လာခဲ့တဲ့ဥစ္စာနောက်တာနောက်တာဖြစ်တဲ့ယုတ်ကအရင်အရင်ဖြစ်ထားလို့ကံကမသွမ်းတော့ယုတ်ကလေးတွေကနဲ့နယ်ကလေးရင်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 လ
နဲ့နဲ့ကလေးရင်ရင်လူကြီးကြီးဖြစ်ရကကံအချင်းကညောညံ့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 သွားတော့တဖြည်းဖြည်းအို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 းပြီးတော့လူအိုဖြစ်လာလူအိုကလေးကလူအိုကြီးဖြစ်ပြီးတော့လာဩငါရဲ့ယုံနံတွေဟာလွန်ခဲ့တဲ့အချိန်တွေပြန်ပြီးတော့စဉ်းစားရင်အတ္တသင်္ခါရရှိရှိဘဝရှိကာလ၌ဖြစ်ကြလေညာယုံနံသင်္ခါရတရားတို့သည်ဤတို့တာငါဤတန်တန်ဖန်ဖန်ပြင်းမှန်မှန်ပြည့်ပြုံးကုန်ဆုံးကြလေကုန်ပြီလို့ဒါလေးတွေ့ဒါလေးပတိနဲ့လိုက်တစ်ဆိုင်တော့ဟုတ်ပြီပြက်ခက်လာပြီပြက်ခက်လာပြီငါကူငါလို့ဆိုပြီးတော့တနာနဲ့ဆွဲလန်းလိုက်ဆွဲလန်းရင်ဆွဲလန်းရင်ငါကဆွဲလန်းတော့ဒီခန္ဓာကပြက်လိုက်ငါကဆွဲလန်းတယ်လို့ဆိုတော့ခန္ဓာကပြက်လိုက်ဒီလိုဆိုတော့တနာကနည်းနည်းကလေးယော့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 လာငါကမသိလို့ဆွဲလန်းတာသိရင်ငါဆွဲလန်းမှာမဟုတ်ဤစံဖြစ်ပုံကဘလောက်ဆိုးရတော့ငါကငါကိုယ်လို့ဆိုတော့ဒုက္ခပြက်ငါအဝိဇ္ဇာနဲ့တနာဖုံးဝန်းပြီးတော့နေလို့မို့ငါကဆွဲလန်းနေတော့ဒုက္ခပြက်တယ်ဘလောက်များငါတပ်ဖို့ရှုံးနေသလဲတတိကစိုက်လို့ဣရောဒာတိဒသင်္ခါရပစ္စုပ္ပန္နာသပိစရိပစ္စုပ္ပန္နာသယခုလည်းငင်းပဲပင်တွေ့ကြုံအဖုံဘုံပွားယုံနံသင်္ခါရတရားတို့သည်ဒီပိစရိနှံဩကင်းတဲ့နှံတွေ့ကျက်သူယုတ်တဲ့အနေချုပ်ပြည့်၍နေကြလေကုန်၏နှံဩကင်းပြားပြားကြီးတဲ့မှာတန်းတွေထဲ့ပြီးတော့မိကောင်းကောင်းနဲ့လော်တဲ့အခါမှာဖြစ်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 ဟိုးဟိုးရဲ့ရှင်နာကလည်းဖြစ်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 တောင်ပိုင်းကလည်းဖြစ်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 အနောက်ပိုင်းကလည်းဖြစ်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 အလဲပိုင်းကလည်းဖြစ်ဖြစ်အဲ့ဒါလိုပြနေသူဝေးငါရုပ်တရားခြေဆုံးကောင်းဆုံးတကူလုံးဟာပြပြီးတော့နေပါလားခုကိုပြက်နေငါကငါရုပ်လို့ဆွဲနေတော့သူကငါရုပ်ဖို့ပြက်ငါကငါရုပ်လို့နှစ်သက်နေတော့မှသူကပြက်သစ္ဆုပ္ပန္နာသာယခုလည်းငင်ပဲပင်တွေ့ကြုံဖုံဖုံပွားယုံနံသင်္ခါရတရားတို့သည်သည်ပိစရေနှံဩကင်းတဲ့နှံတွေကျက်သို့ယုတ်တရက်အနေချုပ်ပြေ၍နေကြလေကုန်၏တတိကစာဤလို့ကမ္မထမ်းကြောင့်ကမထွက်နဲ့တတိကစာဤပဝန်းရှင်ကတကယ်တော်ကြီးတောင်းရိပ်ကလေးနဲ့လင်းချင်းကလေးကအေးလို့တတိကစာဤလို့ပြက်တယ်ပြက်တယ်တနာကဆုံးဆုံးသွားတယ်တကူတော့အင်မတန်ဆွဲတဲ့ငါကိုငါကိုငါကိုလို့အတိမခံနိုင်အောင်အင်မတန်ဆွဲတဲ့ငါကိုသူများကမျက်စောင်းကလေးနဲ့ကြည့်တာတောင်မခံနိုင်တဲ့ငါကိုကပြက်လိုက်တာ။ဘောလွန်ခဲ့တဲ့ဘဝတွေလွန်ခဲ့တဲ့အချိန်တွေမပြောနဲ့ခုကိုနှံဩကင်းတဲ့ကနှံတွေတစ်ဖြစ်ဖြစ်ပြက်နေသလိုခြေဆုံးကောင်းဆုံးတကူလုံးပြက်နေတာပဲလို့ပတိကသာဤလို့အဲ့ဒီပတိဟာကိုယ်တဏ္ဍာဖြစ်နေတာ။ဒါပတိတံဖို့စဉ်ပတိတံဖို့စဉ်ဆိုတာနားနေတာဟုတ်။ကိုယ်တဏ္ဍာကိုဒီကံပတိဖြစ်လို့တရားရမယ်။တရားရမယ်ဒီပတိဟာ။အနာဂတနောက်နောက်ဘဝနောက်ကာလ၌ဖြစ်ကြရန်ဖြင့်အဆင့်ဆင့်ဘဝယုံနံသင်္ခါရတရားတို့သည်လိပိစိတံဒီဒီဘုဒ္ဓေကဒီပဲနေဧကံဖြင့်ချုပ်ပြကြလေကုန်လတံ။နောက်ကောခုကနောက်တနာကြီးမပြောနဲ့တမိနစ်လောက်လာတဲ့ဟာချုပ်။အဲတနာကြီးကြာမှလာမှချုပ်မှာ။ဟောတနည်းလောက်ကြာမှလာမဲ့ရုပ်တွေချုပ်မှာ။ဟောလင်းသားရဲ့လောက်လာမှရုပ်တွေချုပ်မှာ။ဟောအိုးအဖိုးကြီးဖြစ်မှရုပ်တွေချုပ်မှာ။ဟိုဘက်ဘဝလူကလေးအဲနတ်ကလေးစသည်ဖြင့်ချုပ်မှာအဲ့ဓာရီ။အနာဂတနောက်နောက်ဘဝနောက်ကာလ၌ဖြစ်ကြရန်ဖြင့်အစဉ်စဉ်ဘဝယုံနံသင်္ခါရတရားတို့သည်လီဝိစိတ်တန်ဒီဒီပုတ်ထေကဒီပဲနေဧကံပင်ချုပ်ပြေကြလေကုန်လတံတကယ်တက်တက်စင်မှလို့ငါကဆွဲလန်းလိုက်ငါကတဏှာနဲ့ငါကိုငါကိုနဲ့အဝိဇ္ဇာပုံလွန်တာလို့နားမလဲလို့အဝိဇ္ဇာကြောင့်နားမလဲလို့ငါကငါကိုငါကိုနဲ့ဆွဲလန်းနေတယ်ငါကိုငါဆွဲလန်းညာကငါကိုနဲ့စက်တဲ့တန်ရောစင်တွေပေါက်ပါပြီးတော့အများကြီးတဏှာကျဲသွားငါကိုနဲ့စပ်ပြီးတကလာတန်ရောစင်တွေပေါက်ပါ၍တဏှာကျဲပွားယုံနေမကဘူးအဲ့ဒီတန်ရောစင်တွေအားလုံးအတွက်ဆိုပြီးတော့စီးပွားဥစ္စာတွေရှားပြီးတော့ဟုတ်တာရောမဟုတ်တာရောအားလုံးဒုက္ခတွေကျေသွားပိတ်ထိုးတာပါလားငါကိုငါကိုလို့လက်ထိုးတယ်သူကလည်းချက်ချင်းပြက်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 နေတယ်ငါကငါကိုလို့ဆွဲလန်းတော့သူကပြက်ရဲ့
ငါနဲ့တက်တက်စင်မှားလိုက်တာအဖက်ဖက်ကငါကျုံနေပါလားနေတော့ဒါဒီတာသင်္ခါရပိစုံပန္နာသဗိဇရေအနာဂတဗိဇိတံဒီသဗေဘိဘာယိတဗကာလို့ကမ္မထံကြောင့်နေဒီတတိသာပြီးတော့ဒီတရားနှလုံးသွင်းလို့တတိနဲ့ ไสปิรณีรากุตติตัมโมสิงโกโคอุปาทกะปะกาวะตาตัมมะเดคะโตภาวิโตโกหุลิกะโตอะเบญญายะตัมโบทายะนิพพานายะตัมวะตะติอุปาทกะยะรณะ3อย่างกูไม่เป็ดมะละสีกะเมียนโนอาโกเลจีโตดายกะปะกาวะตาเมียนสวะพะยาติตัมมะตัมมาชวยญานโนภิญไปญญาวิยะก้องเมียทรงเตยะลิยอง ကတော့ခွန်ကြီးတို့အတွက်ဒါရကအတွက်ဟောပြတော်မူအပ်ခဲ့တော့တတိတံဖို့စဉ်ကိုမိမိတန်တန်၌အာယုန်တစ်ခုခုကိုစိတ်ဆက်၍နေတတ်တဲ့တတိဟူသောတံဖို့စဉ်တရားသည်ဘာဝီတော်မိမိတန်တန်၌ဖြစ်စေအပ်သည်ရှိတော်လို့ခုနကတရားနှလုံးသွင်းတာတတိဖြစ်နေတာ တတိပံဖို့စဉ်ကိုကိုယ်တဏ္ဍာဖြစ်ဘဟုလီကတောအကျင့်ပံများစွာအလေလာပြုအပ်သည်ရှိတော်တစ်ချိန်တည်းမကဘူးကမ္မထာညုံနဲ့အကြာကြီးဖြစ်တယ်တရေတည်းမကဘူးရေပုံးများစွာဆက်တယ်တလတည်းမကဘူးလဘုံများစွာဒီတရားနဲ့နေဘဟုလီကတောအကျင့်ပံများစွာအလေလာပြုအပ်သည်ရှိတော်အပိညာယံဒုက္ခဟူသမျှကိုအနေသာဒုက္ခအနတ္တဟု ကျူးစင်ရင်တတ်တဲ့ဝိပဿနာဉာဏ်အကျိုးငါအဘိညာယယုတ်တရားနန္တရဒုက္ခသစ္စာဟုသမျှကိုအနေသာဒုက္ခအနတ္တဟုဝိပဿနာဉာဏ်ဖြင့်ရှုတတ်တဲ့ဝိပဿနာအကျိုးငါသံဝေါ်တရားသစ္စာလေးပါးတရားကိုမမှားအေကံအမှောင်ပိုင်နင်းထိုးရွေ့ပြီးခြင်းအကျိုးငါနိဗ္ဗာန်ယယုံနံခသိအင်းဉာဏ်အေနိဗ္ဗာန်အကျိုးငါ ပါဝတ္တတိစင်စေဧကံအမှန်ပင်ဖြစ်နိုင်ပါပေသတည်းအဲ့ဒလိုတတိနဲ့ဆိုင်ပြီးတော့နေရာကဓမ္မဝိသယဆိုတဲ့ယုတ်တရားတွေစစ်စစ်လို့စဉ်းစားလို့ဉာဏ်နဲ့စဉ်းစားလို့ဘုရားကဟောတယ်အနိစ္စတဲ့ဟုတ်ကလားငါရဲ့ယုတ်ကငါယုတ်ကိုငါပြန်မေ့ကြည့်မယ်နိစ္စလားအနိစ္စလား ငါကနင့်ကိုသွဲလန့်လိုက်ရတာငါကနင့်ကိုနှစ်သက်ခင်မင်းပြီးတကလာနေလိုက်ရတာနင့်လိစ္ဆာလာအနိစ္ဆာလာမြတ်စွာဘုရားကအနိစ္ဆာလို့အမိန်တော်ရှိတယ်သင်လိစ္ဆာလာအနိစ္ဆာလာလို့ဆိုတော့ယုတ်တရားကစဉ်းစားလေစဉ်းစားကြည့်ပေါ်စဉ်းစားကြည့်ပေါ်ဘသူပြောဖို့လူသေးတယ်လဲမြဲတယ်လားမမြဲဘူးလားဆိုတဲ့ဥစ္စာကိုပါတာကိုစဉ်းစားကြည့်ပေါ်လို့ဆိုတော့ ဘဝမြတ်စွာသံဃာကဖြစ်လာတဲ့ယုတ်တရားတွေတစ်ခုမှရှာမရဘူးတခါဒီဘဝမလဲပဲကလေးတုန်းကဖြစ်တဲ့ယုတ်တရားတွေစိတ်ကူးကြည့်တော့မှနည်းနည်းကလေးရေးရေးကလေးမြင်ရရေးရေးကလေးတွေးလို့ရတယ်ဟုတ်တယ်အကုန်လုံးပြက်လာတယ်တခါတဲ့ဒီလိုပြက်တဲ့ဥစ္စာဟာတပုတ်တပုတ်ဆယ်နှစ်မှတစ်ကြိမ်ပြက်မယ်အဲ့နှစ်20ကြာမှတစ်ကြိမ်ပြက်မယ်ဒါမျိုးတပုတ်တပုတ်ခွဲပြက်တာမဟုတ်ဘူးအချိန်ရှိတိ
ကောင်းတဲ့ငါညာလို့နောက်တာဖြစ်တော့နဲ့နဲ့ညာမသိမပါညာတော့ပြက်ပြန်ရောနောက်တာကံအရှင်ညောင်းကမ္မစာရုပ်ဖြစ်ပါရဲ့မသိမပါညာနောက်ဘုကညာမလောက်စိတ်ကြောင့်ဖြစ်တဲ့ယုတ်ဒီကညာလိုက်ဥဒုရေမြေကြောင့်ဖြစ်တဲ့ယုတ်ဒီကညာလိုက်အသာအာဟာရကြောင့်ဖြစ်တဲ့ယုတ်ဒီကကလေးတို့ငါလို့ပြန်ပန်းပန်းဆုံးဆုံးပြူပြူရွယ်ရွယ်ဒီလိုရုံရုံမပေါ်တော့ကောင်းတဲ့ สารีสารัตตมมะบ่หลาวบาบิโลอฉีกังกังก็ญั่นไล่ดอกหุบีอฉินชีตะเปียเป็ดตาเด้ลูกธรรมวิทยะโซดะญั่นเนี่ยสิ้นซะจิดอตื้อจาเด้กูตื้อจาเด้ตุนยาเปียวดาหมุกพะยาฮ้อลูกอนิจจังหมุกกูพะยาฮ้อลูกอนิจจังหม่ำติยะนโกอนิจจังอีอนิจจังเตยาฤตุซ้วลั่นนี่เด้อุสสากะบาบ้องมะยาซวากะซ้วลั่นละแกมาไล่ตาตะตะสินมาดาเด้ญั่นก็เลยธรรมวิทยะโซดะญั่นก็สิ้นซะไล่ตา အချင်းရှိတဲ့စဉ်းစားကမ္မထမ်းကြောင့်နဲ့စဉ်းစားတတိကစာရီပြီးတော့နေညာကတတိစိုက်တဲ့ယုတ်တရားဝန်စဉ်းစားဟုတ်ပါရဲ့အနေစားပါပြည့်နေမှတော့ဘယ်ကောင်းတော့မလဲဒုက္ခမကောင်းကြီးပေါ့ပြည့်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 နေတော့မကောင်းဆိုတဲ့ဥစ္စာကိုဒုက္ခလို့ပြောတယ်ဒီကောင်းမလဲ
အနေအမအနေအကောင်အထေကလေးတည်ပဲပြတ်မှာလေအနေအကောင်အထေအပါအရသည်အစီအနေဘာမှမရှိလို့ပြတ်တယ်ဒါလို့ဆိုရင်အနတ္တပဲဘာကောင်မှမရှိဘူးဒီရုပ်ထဲမှာဉာဏ်ကစဉ်းစားအနေစာကလေးသဲလွန်စားရရကစာပြီးတော့ဉာဏ်ကစဉ်းစားလိုက်တာဒုက္ခလည်းသဘောပေါက်တယ်အတ္တမရှိကြောင်းလည်းသဘောပေါက်တယ်အနတ္တပဲ ဗြဟ္မဝိသေယသံဝေဇင်ကိုခောဥပါဒကံဘဂဝတ္တာသမ္မတေခါတောဘာဝိတောဘူလီကတောအမိညာယသံဝေဒာယနိဗ္ဗာနာယသံဝတ္တတိဥပါဒကဤကဲ့သို့တရားတွေကိုဟောတော်မူတတ်သောမြတ်စွာဘုရားကိုအခြေခံထား၍ဤကဲ့သို့သောတရားတော်ဤကဲ့သို့သောတရားများကိုကြည်၍ အရိယာဖြစ်ပြီးသောသံဃာတော်တို့ကိုစီကမြန်တို့အာဟုရေကြည်တော်တရားကဘုရားဝတ္တမြတ်စွာဘုရားသည်သမ္မသမ္မအကျဉ်းချောင်းတို့ဖြင့်ပန်းပြားပြီးအကောင်းများဆုံးတရားလျောင်းအက္ခါတော်ခွန်ကြီးတို့တရားကားတို့အတွေ့ဟောပြတော်မူအပ်ကဲသောဘုရားရှင်မှာတရားဟောတော်မူတဲ့အခါမှာကုရုံညရဲ့အကျိုးတစ်စုတစ်ခုတလေးမှမရှိတော့ဘူး ဘာမှမျော်လင့်ခြင်းမရှိဘဲနဲ့ခွန်ကြီးတို့အတွက်ဟောထားခဲ့။ဒါကြတော့အတွက်ဟောထားခဲ့။ဣမတံမတေကရလက်ခံတရားကောင်း။သာမသာမအကျဉ်းချောင်းတို့ဖြင့်ပိုင်ပြရွေးအကောင်းများဆုံးတရားလျောင်း။ဧကတောခွန်ကြီးတို့အတွက်ဒါကြတော့အတွက်ဟောပြတော်မူအပ်ခဲ့သောဓမ္မဝိသေယသံဃောဇင်ကိုယုတ်တရားနဲ့တရားတွေကိုနိစ္စလအနိစ္စလစသည်ဖြင့်စီးဖြစ်တတ်တဲ့ဉာဏ်ဤဟုသောသံဃောဇင်တရားသည်။ ပါဝီတော်ဒါရကအလို့သံတန်၌ဖြစ်စေအပ်သည်ရှိတော်ကသစ္စာပြီးတော့သိပြီးတော့နေတာဓမ္မဝိဇ္ဇာမှာမဟုတ်ဖြစ်နေတာကိုသံတန်ဘဟုလီကတော့အခြေပါများစွာအလေလာအပြီးပါသည်ရှိတော်ထပ်စ်ထပ်စ်မိကြောင်စ်ဒါကြဲကိုအနန္တစ်ပြီးတော့ပြင်ဘက်ကတည်းပြင်လူတွေသွားရင်စ်တည်းပြင်လူတွေသွားရင်စ်ပြီးတဲ့နောက်တည်းပြင်တောတောင်ရေမြေကြီးတဲ့ရုပ်တွေကိုများအကုန်လုံးစ် ဓမ္မဝိဇ္ဇာကသံပြီးတော့သိလိုက်တာဘဟုလီကတော့အခြေပါများစွာအလေးလာပြုအပ်သည်ရှိတော်အပိညာယဒုက္ခသစ္စာဟုသမ्याကိုယုံနံခန္ဓာဟုသမ्याကိုယုံမြင့်ဆိုင်ရာနှင့်ဆိုင်ရာဟုသမ्याကိုအနေသာဒုက္ခအနတ္တဟုရှုတတ်တဲ့ဥပဒနာညာအကျိုးငါသံဝရာယသစ္စာ၄ပါးတရားကိုမမအေကံအမှန်ပိုင်နှင့်ကိုယ်လူရဲ့သိတတ်သောမညာအကျိုးငါနိဗ္ဗာန아야 ဒုက္ခကတိအင်းကြီးရာမှအင်းနိဗ္ဗာန်ကျုံးကသံဝတ္တတိအစဉ်စစ်ဧကအမှန်ပင်ဖြစ်နိုင်ပါပေသည်။ဝါဒုသာဝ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 ုသာ
င်းစားပြီးတော့ကြည့်မယ်ဆိုရင်ကိုယ့်ကိုယ်ကိုအမောင်းနောက်မဆုံးတဲ့မတန်ကောင်းတဲ့တရားတော့ဤဉာဏ်နဲ့ပေါ်နေပြီအနမတေကသံသရာကမတွေ့ဘူးတဲ့တရားတော့မိမိဉာဏ်နဲ့မှပေါ်နေပြီနောက်မဆုံးနဲ့ဘုရားရှင်ကိုရောမြတ်တော်မှာဒီတရားကိုဟောရပါမယ်။ကြောက်လေးသိချင်းနဲ့ကဘာတသိပါရမီဖြည့်တော်မူခဲ့ရတယ်။အမောရဲ့ပါရမီဟာအမတန်ကောင်းလာလို့ဒီတရားနဲ့တွေ့တာ။ဒီသာသနာကိုတွေ့တဲ့ဥစ္စာကိုကအမောင့်ပါရမီဟာအတော်ကောင်းနေပြီ။ဒီသာသနာတွေ့ပြီးတော့ဒီတရားတွေကိုမိမိစိတ်ထဲမှာထင်လာတဲ့ဥစ္စာကိုကအမှန်အားရပြာကောင်းပြီ။အမောင်းနောက်မဆုံးနဲ့သတိနဲ့စည်စစ်ပြီးတော့ယုတ်တရားတွေနန္တရားတွေနှိစ္စလားအနှိစ္စလားလို့သတိနဲ့ပိုင်ပြီးတော့နေတော့မှာဓမ္မဝိဇ္ဇာတန်ဖိုးစဉ်ဆိုတဲ့ဉာဏ်ပညာနဲ့စည်စစ်တဲ့အဟာနောက်မဆုံးပါနဲ့ထပ်ပြီးတော့စည်စစ်ပါသတိထပ်ပြီးတော့သိလိုက်သမှနောက်မဆုံးပါနဲ့ဝိရိယကဝိရိယကဝိရိယဆိုတဲ့တရားကိုကဝိရဏံရဲ့သွန်တတိကြည့်တဲ့ပုဂ္ဂိုလ်တို့ဤကံမှအလုတ်တီပြော့ပြော့နေနေသမားတွေကနောက်ဆုံးတာပဲ။ဟောလောကဝိရိယရှိတဲ့ပုဂ္ဂိုလ်တွေကနောက်မဆုံးသေးကဒီနေ့ပဲစဉ်းစားပြီးတော့ဖရာအကြောင်းကြည့်မိတယ်သူမြတ်စွာဘုရားဇွဲအမတန်ကောင်းတယ်။အဆရာမကြည့်လို့၆နှစ်ပါလုံးဒုက္ခရာသရိယာရှင်တို့ကဆိုရင်လေ။အိုးတကောလုံး၆ကတ်တော့အောင်ရှင်း
ชอบกันบ้างจริงๆอาตมาเยี่ยนชอบกันได้เฉยๆတော့มานักกะลาเลยโหไตตัตถาอเส้นตะหลอกอัธุโลอเส้นเนี่ยอัตตะกะเพียงตะท่องเนี่ยตะไส้ปုံကြီးတဲ့အခါမှာတထောင်လောက်ကဒီဘက်မှာရောက်နေပြီတဲ့ဒီလောက်သာအသက်ရှင်ဖို့ရှိတော့တယ်နောက်ပြန်ထုတ်ပြီးတော့ရိုးရိုးသားသားကလေးနေပြီးတော့ကုသိုလ်ကောင်းမှုတွေအထုမယ်ဆိုရင်အပုံကြီးအချိန်ရပါသေးတယ်နောက်ဆုံးပါလို့မာနကတဏှာလေးဟာနဲ့လာပြောတဲ့အခါမှာ ဘုရားရှင်ကိုယ်တော်မြတ်ကဟောဒီသွေးတွေသားတွေ၆သွားရင်သာကောင်းနေတယ်ဒီသွေးတွေသားတွေ၆သွားလို့ရှိရင်ငါတရားပူပြီးတော့ကြီးလင်းမှာပေါ့လို့ဆိုပြီးတော့နောက်မဆုတ်ပဲနဲ့ရှေ့ကိုတွတ်တက်ပြီးတော့အထုတ်တယ်အမတန်ဇွဲကောင်းတယ်ပြင်းထန်တဲ့ဇွဲနဲ့ဘုရားရှင်ကိုယ်တော်မြတ်ကြိုးစားလာခဲ့တယ်ပြီးတော့ဘုန်းကြီးတို့တွေကဒါရကတို့တွေကဘာများတိကြိုက်သေးလို့လဲလုံးဝဝိရိယကျော်ပြီးတော့ပြေးလိုက်
ကျေးဇူးငါသွန်းလန်းပြီးတော့နှစ်သက်နေတဲ့ဥစ္စာတွေဖားနေတယ်အမှန်တမ်းသိကြတယ်အဲ့ဒီဖားနေတဲ့အမှားတဏှာကြောင့်အဝိဇ္ဇာကြောင့်သံသရာထဲမှာတလောက်ကျင်လည်ပြီးတော့ငရဲတဲ့ကြဖို့မရခဲ့လာပြီသိစ္ဆာနဲ့ဖြစ်ဖို့မရခဲ့လာပြီပိတ်တယ်ဖြစ်ဖို့မရခဲ့လာပြီယခုတလောက်ကောင်းတဲ့အချိန်တလောက်ကောင်းတဲ့တရားနဲ့တလောက်ကောင်းတဲ့သံသရာတရားနဲ့တွေ့ရုံမှာမှဝရိယာကျော့ပြီးတော့နောက်
ိသလဒုက္ခလသုခလအနတ္တလအတ္တလသုဘတင့်တယ်သလားအသုဘမတင့်တယ်သလားလို့ဓမ္မဝိသယာသံဃောစဉ်ဆိုတဲ့ဉာဏ်ကစဉ်းစားပြီးတော့သိစေကြည့်ဝိရိယကသတ်သိစေဝိရိယကသတိစိုက်ပေးပါဓမ္မဝိသယာသတ်သိစေပါဓမ္မသိကြမယ်ဓမ္မသူ့အထင်မှားပြီးတော့သွေးလန်းလာတဲ့တဏှာပြုတ်သွားမယ်ဓမ္မသူ့အထင်မှားလာတဲ့အဝိဇ္ဇာပြုတ်သွားမယ်ကျိုးစားပါဝိရိယကတဲကောင်းတယ်သတိကစိုက်လိုက်ဓမ္မဝိဇ္ဇာဆိုတဲ့ဉာဏ်ကသိစေလိုက်ဝိရိယကသတ်စိတ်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 ကျူးစားလိုက်ဝိရိယသံဘုဇင်ကိုခေါ်ဥပါဒကဘဂဝတသမ္မတကတောဘာဝိတောဘဟုလီကတောအဘိညာယသမ္မောဒာယနိဗ္ဗာနာယသံဝတ္တိဥပါဒကဤတရားမျိုးကိုသိရမြင်ရသည့်အတွေ့ဤတရား၏အရှင်ဖြစ်တော်မူသောမြတ်စွာဘုရားကိုပို့၍ရာဇီညိုယောသည်မြန်တို့အာဂိုလိရှိသောဤတရားတို့ကိုဟောပြောပြသဆုံးမ၍လာခဲ့တဲ့အရိယသံဃာအဆက်ဆက်ကိုဒီအာကြီးကြီးနတ်နတ်ရှိ၍ကိုယ်ွယ်သိကလည်းရှိသောဩဒယကံဘုရားဝတ္တမြတ်စွာဘုရားသည်သမ္မာသမ္မာဉာဏ်ဉာဏ်တော်ဖြင့်ပိုင်ဖြာ၍အကောင်းများဆုံးပြရလျောင်တက္ကတော်ဘုန်းကြီးတို့အတွေ့ဥပါဒကားတို့အတွေ့ဟောပြတော်မူအပ်ခဲ့သောဓမ္မဝိသယာသံဝိရိယသံဘုဇင်ကိုသတိဉာဏ်ရှည်သွားရာဝဲနောက်ကလိုက်၍ကျိုးစားအောင်အားပေးတတ်သောဝိရိယသံဘုဇင်တရားသည်ဘာဝိတော်ဒါယကားတို့သန္တာ၌ဖြစ်စေရသည်ရှိသောဘဟုလီကတောသနေတရေတမနဲ့မကတာပေါင်းနှစ်ပေါင်းများစွာဒီပံများစွာလေးလာပြွာသည်ဤသောအဘိညာယသစ္စာလေးပါးတရားဒုက္ခသစ္စာတရားကိုအနေသာဒုက္ခအနတ္တဟုအထူးအပြင်ရှိ၍သိမြင်တတ်တဲ့ဥပဒနာဉာဏ်ကျိုးမှာယခုကဥပဒနာဉာဏ်ဖြစ်နေပြီဒါနဲ့သိတိုင်းပြီးတော့ကျိုးစားနေတဲ့ဥပဒနာဉာဏ်ဖြစ်နေပြီသံဘောဓာယဥပဒနာမှာတင့်တက်၍မဲ့ကျိုးမှာနိဗ္ဗာန်ယာဤယုံနာဤခန္ဓာနောက်ဆုံးချုပ်ငြိမ်းတဲ့အခါမှာတွေ့ရမယ်အနုပါရိသေတာနိဗ္ဗာန်ခေါ်တဲ့နိဗ္ဗာန်ကျိုးမှာသံဝတ္တိစင်စစ်ဧကအမှန်ပင်ဖြစ်နိုင်ပါပေတည်းတရားဘုံမျိုးကတင်အားရစရာကောင်းပတိတကယ်ယုတ်တရားတွေပေါ်မှာစိုက်ပြီးတော့ထားလိုက်တာ။ဘာမပေါ်ဘူး။ဓမ္မဝိတ္တယဉာဏ်
ယုတ်တရားတွေအပေါ်မှာစိတ်ပြီးတော့နေလိုက်တာတကယ်သိကြအောင်လို့ဝိရိယတကယ်စစ်တဲ့ဥစ္စာဟာသိသိတတ်တာဖြစ်အောင်နောက်မဆုံးနဲ့စိုက်တဲ့ဥစ္စာဟာသွေးမြင့်နေအောင်နောက်မဆုံးနဲ့အဲတရားဘုံမှာတပြိုင်နဲ့ဖြစ်နေတာတပြိုင်နဲ့ဖြစ်နေတာတစ်ခုပြီးတစ်ခုဖြစ်နေတာမဟုတ်တပြိုင်နဲ့ဖြစ်နေတယ်တဲအားရစရာကောင်းတယ်เออตีจาเรญญ์ต่อพญาฮ้อรอมูเรตยาเต้ตีจาเรดีต้มอยู่อลุลุเมโลจี้เยตยาไม่อยากเป็นมะล่ะอะทูอะไทอะพินอะอะไม่ห่อเยตยาไม่อยากเป็นมะล่ะคนเนี่ยบอกเรกรรมฐานจองโลโลตีละกูอะเจกังมีตะกาละงายะคุตยาอัธุเตองค์ษานิพพานอยากออกอัธุกะမာယကုတရားအထုတ်တဲ့ဥစ္စာဟာလူလူတွေကြည်ယူတဲ့ရောအထုတ်တာပေါ့တကယ်နိဗ္ဗာန်အမြင်လို့အထုတ်တာအဲ့ဒီလိုနိဗ္ဗာန်ညို့ပြီးတော့ခုနကသတိရဲ့သမာအဝိရိယရဲ့ဓမ္မဝိဇ္ဇာခေါ်တဲ့ပညာရဲ့အဲ့ဒီသုံးပါအသုံးချပြီးတဲ့ကာလတရားကိုကျူးစားလိုက်ပြီဆိုရင်ဘယ်မှမရပဲနေနိုင်မလဲအဲ့ဒီလိုကျူးစားနေလို့အတော်ကလေးအသားကျရင်ပဲเนี่ยเบลุปิติဖြစ်လာခြေတုံးကဒီလိုငါမဖြစ်ဘူးဒီတော့ကြောင်းလိုက်တာမြင်လိုက်တာတရားကြီးပြန်မှညာကတော်ထက်နေပါလားပိติဖြစ်လို့ဖြစ်တယ်လို့တော့ဝိရလည်းခုအဲ့မတွန်းရဘူးအလုံးလုံးကငါဒီကမခွာကြပါပဲလားဒီတရားနဲ့ငါတည်ပြောပါလားနဲ့ပိติဖြစ်လို့ဘဝများစွာသံသရာကဒီတရားမတွေ့ရလို့ငါဒုက္ခတွေဖြစ်ခဲ့တာဘဝများစွာသံသရာကဒီတရားတွေမတွေ့ရလို့ငါတဏှာအဝိဇ္ဇာတွေနေချက်လာခဲ့တာဒီခုဒီတရားတွေတွေ့ပြီဘုရားရှင်ကိုတော်မြတ်နီးပေလို့မို့ဒီတရားတွေငါတွေ့ပြီအမတန်ထူးခြားတဲ့ဘဝမျိုးထဲမှာငါအမတန်ကောင်းတဲ့တရားကိုငါလိုလူရတဲ့ဥစ္စာကောင်းပြီစွာလို့ပိဋိတွေဖြစ်ပြီးတော့ခொနကတရားမှုမှာပူအပ်ထုတ်လာတယ်။ပိဋိတံဘုရင်ကိုခောဥပဒကဗုဒ္ဓဝတ္တသမ္မတေကတောဘာဝိတောဘူလီကတောအဘိညာယသမ္မောဒါယနိဗ္ဗာနာယသံဝတ္တိဥပဒကယရဏ၃ယောက်ကိုမပြတ်မလယုံယုံကြည်ကြည်သရာပညာတို့နှင့်တကွာသီကံမြန်တို့အာကိုလေဤသောတရားကံဘုရားဝတ္တမြတ်စွာဘုရားသည်ဗမသမ္မာကျွဉ္ဉံတော်ဖြင့်ပိုင်းချ၍အကောင်းများဆုံးဖြစ်ရလျောင်းဧကတောဘုန်းကြီးတို့အတွေ့ဒါယကတို့အတွေ့ဟောပြတော်မူအပ်ခဲ့သောပိဋိတံဘုရင်ကိုဘိယရေဉာဏ်ပညာရေသတိရေကသိပြီးတော့စိုက်နေတယ်ပိဋိကနဲ့သက်လေးလေးသူတို့ကစိုက်လေးလေးအဲ့လိုဖြစ်ပြီးတော့တည်စေလိုက်တော့ဘုရားကတော်အကြည်မှများစွာလ ీల ပြွာသည်ရှိသောအဘိညာယဒုက္ခသစ္စာအပေါ်၌ထူသောဝိပဿနာဉာဏ်ဖြင့်အနိစ္စဒုက္ခအနတ္တဟုသိမြင်ခြင်းကျိုးကသံဝေဒါယဝိပဿနာမှတသင့်တည့်၍မေတ္တရာကိုရခြင်းကျိုးကနိဗ္ဗာန်ယဒုက္ခကသိအေခြင်းယမံအေနိဗ္ဗာန်ကျိုးကသံဝေဒတိသင်္သိဧကမှမင်းဖြစ်နိုင်ပါ၏တည်းအဲ့လိုပိဋိကဖြစ်လို့ကောင်းလာပြီဒီမှာဘာမှတကယ်ကျိုးသားစရာမလိုတော့ဘူးသူဟာသူအလိုက်သင်ဝရိယကအလိုက်သင်ညာကအလိုက်သင်တတိကအလိုက်သင်တခါတည်းဆိုင်စိတ်ကသာညှို့လိုက်တရားဝန်စိတ်ကဆိုင်လို့ပိဋိကဖြစ်လို့ပတ္တတိဆိုတဲ့ကိုယ်တွေလည်းဤလို့မြင်ဤလို့ဒါကြောင့်ကမ္မထာအတုရင်ကြောင်းပါလာတယ်ဆိုတဲ့ဥစ္စာဒီနည်းတခုပါလာကိုယ်တွေကလေအင်းကြီးလို့ဘာမှပူဆာလောင်ခြင်းမရှိစိတ်တွေကတော့စိတ်တွေကတော့အေးလို့ငြိမ်လို့အဲ့ဒီအခါမှာလူတွေကြောင်းပါတတ်တယ်တဲ့ကမ္မထာဆရာတွေဟာကမ္မထာအတုတဲ့ယောဂီတွေကဒီအချိန်မှာအင်မတန်ကြောင်းပါစရာပေါ်လာတယ်ဆိုတော့သူလက်တွေဖြစ်နေပြီနောက်ဆုံးပါဆိုလို့မထုတ်ခြင်းဘုညာဂရံဘဝိဒ္ဓတာသန္တာစိတ်တာသာယောဂီနောအမနုသီရတိဟောတိသမ္မာဓမ္မဝိပါဒတောဘုညာဂရံမြို့ရာဥဒံမသူညံသဖြင့်လူသာတိတ်ချိန်စိတ်ကြည်သောအကြောင်းကိုဘဝိဒ္ဓတာမခေါ်ဘူးဖောမလိုပဲတကိုယ်ဒီဖြင့်ကဝင်၍နေသောသန္တာစိတ်တာသာလောကီရာပြာပါမဖန်ချိန်တည်းမှာစိတ်ကောင်းစိတ်မြတ်ရှိသော
yogi no bhavana akamathangu chupan asunto yogi bhukhu yi sama sama ma paoma bian ho dai man zwa dhamman debu maga tinkara hu yona su go upata do phipong je han ache man go netan se ngu jiju sin yin lai di chi do amanu di gama gong tu tabi lu na mule yo byo myo ne ma tu do Rati bhavana pshitche mabhiye aumne bhemule yo thuja do abhyo myodhi Ho di nyam ahom yu majo mu aum atu atwe Pipo yu ilada vedadi Kedi ke kama kamathan gama swachyam Kamathan yam gama pyanyam Dajam kamathan ato vi soro chiyen Eta lo ayana bo lao ato lekte pukuma ayana ka sifo เบรีปิติเดเพเพียวปัตตาติเดโกเรเสดเนยเยโลโกโตเรบาโลเตยะเนยเวโลสายะสายะเวโลเนยามะเอยะเอยะกุเตยะเดคูเวนิเนกากาจีโลเตยะเวเนดวาบุญยะสวากะมะตุเกยะเดเตยะกุตุยะบาโลโกโลโลกิอายุเนบาโลโกโลเตยะกะวามะยะสวากะเมติเลปิโลอวิสสะตะนะเนเฉเร็งขันเกยะอิตะคากามะอวิสสะเยนะโก တကယ်မှန်တိုင်နေကြအောင်ခုမှသင်ကြလာတဏှာကငါ့ကိုတကယ်အကောင်းလိုလိုနဲ့ငါ့ကိုဖြည့်ဖြောက်ပြီးတော့မကောင်းသိစက်တာခုမှသိဒါလိုတော့လေမှတ်တည်တရားတွေနဲ့တကယ်မဲ့ဖို့နေပါမျက်မှောက်ပြရတော့မှာပဲလို့ဝမ်းသာအားရဖြစ်ပြီးတော့ပတ္တာဒီဖြည့်လို့အာမနုတိကာမဂုံထူတတ်သည်လူနတ်မှုလျော်အပျော်မြင့်နဲ့မတူတော့ ရတိဘာဝနာဖြစ်ချက်မဖြစ်ရအောင်နှစ်သက်မှုလျော်ထုခဲ့တော့အပြုံမျိုးသည်တဲ့ဘူးလေးပြောပါတယ်ဒါမဲ့အဲ့ဒီအပြုံမျိုးလို့ပုံတမျိုးကြီးပဲနတ်ဒီပြောပါတယ်သူတို့သိနေတယ်သူတို့ဒါပေမဲ့အဲ့ဒီနတ်ဒီပြောတာမျိုးကိုမဟုတ်ပြောလိုက်တာပဲနဲ့ပြောမှမသိအာမနုတိကာမဂုံထူတတ်သည်လူနတ်မှုလျော်အပြုံမျိုးနဲ့မတူတော့ ရတိဘာဝနာဖြစ်ချက်မဖြစ်ရအောင်နှစ်သက်မှုလျော်သူကဲတော့အပြုံမျိုးသည်အဲ့ဒီပီတိပတ္တိဖြစ်လာတဲ့အခါမှာဘုသူ့ကမှမတိုက်တွန်းရဘူးဘုသူ့ကမှခွဲခေါ်လို့လည်းပဲကိုယ့်ကိုယ်ကိုယ်တကယ်မပြန်ဆိုင်ဘူးတဲ့ဒီတရားတွေကမတွေ့ချင်းဘူးနောက်ဆုံးသမင်းသားချိန်မှာသမင်းသားရအောင်ခေါ်လာတော့ဒီခန္ဓာကိုယ်လေးညှတာအောင်ငါဆွဲသားရမှာတရားတွေကလည်းပြတ်ပါပြီးတော့နော်လို့သိတဲ့ကမသားချင်း ကမ္မထာညာဟောနံဖွဲ့ပြီးတော့ဒိသမင်းငယ်စားရမှာတောင်းမှအချင်းကုန်းနေတယ်။ဘာဖြစ်လို့ပျော်လို့လို့ကိုတရားနဲ့ကိုနဲ့။ပဒတိသံမောဇင်ကိုခေါ်ဥပါဒကဘဂဝတာသမ္မတေခါတောဘဝီတောဘုဟုလီကတောအဘိညာယသံမောဒာယနိဗ္ဗာနာယသံဝတ္တတိဥပါဒကဤကဲ့သို့သောတရားတို့ကိုဟောတော်မူတဲ့မြတ်စွာဘုရား ဤကဲ့သို့သောတရားတွေအများအပြားဤကဲ့သို့သောတရားတွေကိုသင်ကြားကြိုးကိုအားထုတ်၍အရိယဖြစ်ပြီးတဲ့အရိယမင်္ဂလာများကိုယုံကြည်မြန်သောအာဟုသီကလေးဤသောတရားကံဘဂဝတာမြတ်စွာဘုရားသည်သမ္မာသမ္မာအချွေးညာတို့ဖြင့်ပိုင်ပြည့်၍အကောင်းများဆုံးတရားတရားအောင်ဧကတောခွန်ကြီးတို့အတွေ့တရားတို့အတွေ့ဟောပြတော်မူအပ်ခဲ့သော ပါဒတိသံဃောဇဉ်ကိုမိမိကိုယ်တိုင်မပိုင်ငြိမ်းခြင်းဆိုတဲ့သံဃောဇဉ်တရားသည်ပါဝီတော်မိမိသဏ္ဍာန်၌ဖြစ်စေအပ်သည်ရှိသောဘဟုလီကတောအခြင်းအမှန်များစွာအလေးအလားပြုအပ်သည်ရှိသောအဘိညာယဒုက္ခသစ္စာဟုသမျှကိုအနိစ္စဒုက္ခအနတ္တဟုထူးသောဉာဏ်ဖြင့်သိတတ်တဲ့ဝိပဿနာအကျိုးငါသံဃောတရားသစ္စာ၄ပါးတရားကိုမမအေကံအမှန်ပိုင်နှင့်ထိုးရွေ့သိတတ်တဲ့မဉ္ဇဉ်အကျိုးငါ နိဗ္ဗာန်ရာဒုက္ခကသိအေးရေရာမံအေးနိဗ္ဗာန်ကျိုးငါဘာဝတ္တတိသစ္စေကအမှန်ပင်ဖြစ်နိုင်ပါပေတည်းဒီလိုတကယ်ကိုသိတည်တယ်ရေးရေးလို့ပတ္တတိဖြစ်လို့သိဘယ်မှမသွားဘူးဒီတရားပေါ်ဆိုင်ဗမာတိဗမာဘုရင်ဖြစ်လို့ဆိုင် သောသောရောငါစိတ်ကလေးကနည်းနည်းလွဲ့ဝင်သွားတဲ့ဥစ္စာကဒီလိုပီတိမြင့်တဲ့မှုတော့မရသေးလို့တရားပေါ်
ဆိုတော့ကတထာတကစိတ်ကလေးလွန့်သွားလို့လိုက်ရတဲ့ဥစ္စာကဘယ်လောက်ကိုယ်စိတ်ငြိမ်းချမ်းမှုမရသေးလို့လက်တွေမှုပြီးလို့ယခုတော့သတိနဲ့စိုက်လို့ဝိရိယနဲ့နေလာနာတာကျူးစားလိုက်တဲ့ဥစ္စာတကယ်ပြည့်စုံစရာကောင်းလားတရားတွေကိုထင်းလို့ဒါအားရတဲ့ကိုယ်စိတ်ဒီညာငြိမ်းချမ်းလို့ပတ်သက်နေဖြစ်တယ်ကောင်း เจ้าเตยาลิตีโลอายุมมาตีโลโคล้วนทีล้วนไม่ล้วนเปียวเปียวกะลิตีดิเตอายะเสียก้องเนี่ยโกสิทธิ์ตุเนี่ยใส่หมดกูโกสิทธิ์อายุมมาตีพี่แล้วก้องนี่ตมะดีตัมโมสิงโกขออุปาทกาภควตาสัมมาเดฆาโตภาวีโตปุพพิกะโตอภิญญายาตัมโมทายานิพพานายาตัมวะตะดี ဥပါဒကဤတရားမျိုးနှင့်တကွဤဖရာဤသံဃာတို့ကိုယုံကြည်မြန်တို့အာကိုလေကြည်တော်တရားကဘဂဝတ္တာမြတ်စွာဘုရားဤသမ္မာသမ္မာအချွေးညာတို့ဖြင့်ပိုင်ပြရွေးအကောင်းများဆုံးတရားလျောင်းအခါတို့သံဃာဝတ္ထုကနိုင်နိမုံမျောပါ၍နေကြတဲ့ဘုန်းကြီးတို့တရားကြီးတို့တရားကားတို့အတွေ့ဟောပြတော်မူခဲ့သောသမာဓိသာဘုရင်ကို မိမိအထုံနေကြယုံနံတရားဘောကိုသိသိတတ်တဲ့ဝိပဿနာဉာဏ်နဲ့တကွဆရာအာယုံပေါ်၌စိုက်၍စိုက်၍ဤနေတတ်တဲ့သမာဓိသံဃောစဉ်တရားသည်ပါဝီတော်မိမိသန္တာ၌ဖြစ်စေအပ်သည်ရှိသောဘဟုနေကတော့အရှင်ဘာမြတ်စွာအလေးလားပြောသည်ရှိသောအဘိညာယဒုက္ခသစ္စာဟုသမျှကိုအနိစ္စဒုက္ခအနတ္တဟုအထူးကျူးမြင့်တတ်တဲ့ဝိပဿနာဉာဏ်ကျုံက သံဝဒာယဝိပဿနာမတသိတည့်၍သစ္စာလေးပါးတရားကိုပိုင်ပိုင်နင်းနင်းထိုးတွေပဲတည်တတ်တဲ့မေညာကျုံကနိဗ္ဗာန်ရာဒုက္ခခတ်သိအင်းဉာဏ်မှအင်းနိဗ္ဗာန်ကျုံကသံဝဒတိစင်စစ်ဧကအမှန်ပင်ဖြစ်နိုင်ပါပေတည်းသာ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 အဲ့ဒါလို့သမာဓိနဲ့သိသိုင်းပြီးတော့နေတော့ နောက်ဥပေက္ခသံဃောစဉ်ဆိုတဲ့တရားကတောင်းကြပြပါဘာမှမရှိဘူးသတိကစိုက်ပြီးတော့နေအောင်လဲဆိုတဲ့တောင်းကြမရှိဘူးသတိကစိုက်နေပြီအာယုံပေါ်မှာဓမ္မဝိသေယကစိစေပြီးတော့ပြေးဖို့ရန်နဲ့သူ့တောင်းကြမရှိဘူးသူကလက်လီရွှေလို့ဟုတ်ကစိစေပေးနေပြီဝိရိယကကြိုးစားပြီးတော့ပြေးဖို့ရန်လဲပဲတောင်းကြစိုက်ဖို့မလိုဘူးဝိရိယကဟောကြိုးစားနေပြီ အဲ့မတန်သိချရတယ်အလုပ်ပိတ်တဲ့ခုမှာအဲ့မတန်သိချရတယ်သာကိုဒီဝေလမ်းညာလှုပ်ထားလို့သာကအဲ့မတန်ကြကြနာနာလှုပ်နေတော့မိပါကဘာမှကြောင်းညာမရှိတော့ဘူးသိချရပါဘူးဒီပါဘူးလို့ပဲအဲ့ဒါလို့လက်လျူရှုတာလို့အဲ့ဒါလို့အသင်အပြင်ရှုတာလို့ပြစ်ထားတဲ့လက်လျူမျိုးမဟုတ် သိချရလို့သိချရလို့အဲဒီခုလည်းပဲသတိစရီတရားတွေသူ့အလုံးနဲ့သူနဲ့လုံနေကြလိုက်တာအားရပါရသိချရလို့ဥပေက္ခသံဃောစဉ်ကလေးလေးယူလို့သင်တော်အောင်ယူလို့ကြောင်းရပြပါလားလဲမများဘူးတွန့်ထုတ်ပြီးတော့လည်းမနေဘူးခြေကလေးတုတ်တဲ့အောင်လည်းပြပါလားမရှိဘူးဥပေက္ခကအသင်အပြင်ယူလို့ အဲ့လိုအသိရှုနေတဲ့အချိန်ကြတော့ကောင်းပြီအမနာကောင်းပြီဥပေက္ခသံဃောစဉ်ကိုခောဥပါဒကံဘဂဝတ္တာသမ္မာတေကာတို့ဘာဝီတို့ဘဟုလီကတောအဘိညာယသမောဒာယနိဗ္ဗာနာယသံဝတ္တတိဥပါဒကံဤကဲ့သို့သောတရားမျိုးကိုကဘာသင်္ချေလုံးလေးပါးညာတော်လီဟောပြမဲ့ ကိုယ်ကိုယ်မတွေ့ရသဖြင့်တခါတရားမှထူးထူးခြားခြားတွေ့ရတဲ့မြတ်စွာဘုရားတို့မြတ်စွာဘုရားဤဤကဲ့သို့မြတ်များစွာသောတရားတော်များတို့တရားတော်များအတိုင်းကျဉ်းချမ်းကြိုးကိုအားထုတ်၍အရိယာဖြစ်ပြီးသောသံဃာတော်များကိုယုံကြည်လေးမြတ်စည်းကမြန်သောအာဟုလေးရှိသောဥဒ္ဒေကဘဂဝတ္တမြတ်စွာဘုရားသည်သမ္မသမ္မာရှင်ညာတော်ဖြင့်ပိုင်ပြရွေးအကောင်းများဆုံးဖြစ်အားလျောင်း ဧကတောဘုန်းကြီးတို့ဒုက္ခများစွာသံဃာတည်း၌ယင်းလီယင်းမှထုတ်တဲ့ကဲတင်ဖို့ရန်ဟောပြတော်မူအပ်သော
ေခါတော်ဒါယကတို့သံဃာဝတ္တုကမှာလွန်မြောက်ဖို့ရန်ဟောပြတော်မူသောဥပေခါတံဘုဇင်ကိုအပြည့်အပြည့်တရားတွေအထုတ်နေပြီဖြစ်၍ကျောင်းညာပြားပါတာမများတဲ့ဥပေခါတံဘုဇင်တရားသည်ဘာဝိတောဘုန်းကြီးတို့သန္တန်တန်ကတို့သန္တာ၌ဖြစ်စေအပ်သည်ရှိသောဘဟုလေကတော်ချင်းမှများစွာလေလာပြုအပ်သည်ရှိသောအပိညာယဒုက္ခသစ္စာတရားဟုသမျှကိုအနေစာဒုက္ခအနတ္တဟုထူးထူးခြားခြားအသိမြင်တတ်တဲ့ဥပဒနာညာအကျိုးမှာပံဝောဒါယဥပဒနာညာမှာသစင်တက်၍လေးလေးနက်နက်သိမြင်တတ်တဲ့မညာအကျိုးမှာနိဗ္ဗာန်ယမဲမှာသစင်တက်၍ထူးထူးခြားခြားအင်းမြချမ်းသာတဲ့နိဗ္ဗာန်အကျိုးမှာပံဝတ္တိစင်စိဧကအမှန်ပင်ဖြစ်နိုင်ပါပေတည်းဤဒီဝေခောဥပဒကသတ္တဘုဇင်ကသဂဝတ္တသမ္မတေကာတာဘဝိတာသံဝတ္တံဒီဥပဒကယရဏ300အစိတ်အမှန်ကိုနားလီပြီးဖြစ်၍မပြတ်မလားစည်းကမ်းမြန်တို့အကုလိရှိသောတေကာဘဂဝတာမြတ်စွာဘုရားသည်သမ္မာသမ္မာအကျဉ်းဉာဏ်တော်ဖြင့်ပိုင်ပြား၍အကောင်းမြတ်ဆုံးဖြစ်ရလျောင်းဧကတောဘုန်းကြီးတို့တေကာတို့အတွေ့ဟောပြတော်မူအပ်ဧကတာဘုန်းကြီးတို့တေကာတို့အတွေ့ဟောပြတော်မူအပ်ခဲ့ကုန်သောဤငယ်တတ္တဘုဇင်ငါဤဘုဇင်ခုနှစ်ပါးမြတ်တရားတို့သည်ပါဝိတာဘုန်းကြီးတို့သန္တန်တေကာတို့သန္တန်၌ဖြစ်စေအကုန်ဤဤသောဘဟုလေကတာချင်းပါများစွာလေလာပြုအပ်ကုန်သည်ရှိသောအပိညာယဒုက္ခသစ္စာဟုသမျှကိုအနိစ္စဒုက္ခအနတ္တဟုအထူးသိမြင်တတ်သောဥပဒနာညာကျုံးကသံဝဒါယဥပဒနာညာမှသစ်တဲ့၍လေးလေးနက်နက်သိမြင်တတ်သောမညာကျုံးကနိဗ္ဗာန်ယမဲမှသစ်တဲ့၍အနုပါရိသေတာနိဗ္ဗာန်ကိုရည်ဤမြတ်ချမ်းသာသောနိဗ္ဗာန်ကျုံးကသောတန်ဒီစင်စေကမှမင်းဖြစ်နိုင်ပါ၏ကုန်သည်ဤခေါ်ပြခဲ့တဲ့အတိဘယ်အစီအစဉ်အရာဘုရင်တရားဆိုတာနာပြီးတော့ပြီးသွားတဲ့တရားမျိုးမဟုတ်ဘူးဘုရင်တရားဆိုတာတကယ်ကျင့်ဖို့လမ်းစဉ်ပြတဲ့တရားဖြစ်တယ်ဒါကြောင့်ဘုရင်တရားမှာလာတဲ့အစီအစဉ်အတိုင်းနာရီသိကျင်းတဲ့နေရာမှာတကယ်အစိတ်အမှန်ဥပဒနာတရားတွေကိုကျူးစားရလို့ဒီဘုဇင်အစီအစဉ်အတိုင်းမှာကျူးစားလိုက်ရလို့ရှိရင်အနမတေကသံဃာဘဝများစွာတို့ကမသိတတ်တဲ့အဝိဇ္ဇာတွေဒီကံမှုကြွာကြပြီးတော့ဝိဇ္ဇာဆိုတဲ့အလင်းပေါ်လာလိမ့်မယ်အဝိဇ္ဇာပူလွန်ထားတဲ့အတွက်ကြောင့်ယုံယုံမှန်းမှန်းနဲ့တွေ့လာပြီးတော့နေတဲ့ယုံနာတရားတွေအပေါ်မှာတွဲတာတတ်တဲ့တဏှာတွေအလိုလိုပွားပြီးတော့ကြရတယ်။ဒါကြောင့်ငါသည်ယခုလိုခေကောင်းအခါကောင်းအလုံးတတ္တဝါတွေအများတတ္တဝါတွေခေမကောင်းဘူးအခါမကောင်းဘူးဆိုစေကံမူဒီတရားမျိုးကိုကဘာများစွာကိုမဲ့ပါတော်လီမကြားမနာရတော့ကြောင့်ငါအတွက်တော့အင်မတန်ခေကောင်းအင်မတန်အခါကောင်းနေတဲ့အခါမျိုးမှာဤတရားမျိုးကငါမကြိုးစားပဲလက်လွတ်လိုက်လို့ရှိလျင်ငါအတွက်သာလျင်ဝန်သေးတရားဖြစ်တော်မပေါ်ငါအတွက်သာလျင်အကျိုးရုပ်တော်မပေါ်ဘူးကိုယ့်ကိုယ်ကိုယ်အပြန်လာစစ်ဆေးပြီးတကလာဤတရားမျိုးကိုယ်တဏ္ဍာမှာဘာဝိတပထမဆုံးဖြစ်အောင်ဘုဟုလီကတတခါဖြစ်ပြီးတဲ့နောက်အရေးပါများစွာအလေးလာရအောင်မဲ့မပေါ့မခြင်းနိဗ္ဗာန်မမြင်မခြင်းအကြီးမားများစွာလေးလာရအောင်ပိဋိပတ္တိသံဖို့စဉ်ဖြစ်သည့်ဖြစ်အောင်တဲ့ပြည့်တယ်ဝမ်းမြောက်ပြီးတော့ကိုတရားကကိုမခွာခြင်းအောင်အဲ့ဒါလိုအတိငါကျိုးစားဖို့ရန်တာဝန်ရှိတယ်လို့ကိုကိုကိုနှလုံးသွင်းပြီးတကလားကိုစီကိုငါသိအားထက်သန်စွာနဲ့ကျိုးစားနိုင်ရစေကုန်သည်
တကားကနာမည်မနဲ့ဆိုတဲ့အသိပင်ရတယ်တဲ့ဒီဥပ္ပန္နပုဂ္ဂိုလ်ရသော်ဖျားခြင်းကိုရုံမြဟောထားတော်မူတာကသင်္ဂုတ္တပါဠိတော်မှာသိရပါတယ်ယခုပရိကြီးမှာပါတဲ့ဥပ္ပန္နသုတ်ကအဲ့ဒီသင်္ဂုတ္တကနောက်ပိုင်းနည်းနည်းကလေးယူပြီးတော့နောက်နာကြမှာပါတယ်ရှင်နာကရံတုံနိမိတ်တံစတဲ့ဂါထာတွေကတော့ရှင်းစရာတွေစုပေါင်းပြီးတော့ကောင်းမှုရာရာထည့်သွင်းထားကြတာဒါကြောင့်ဥပ္ပန္နရဲ့အတိတ်တွေကိုကြည့်ပြီးတော့အတုဘုန်းတော်ကြီးတွေမနဲ့သုံးသားတို့ဘာတို့ခိစ္စရှိလို့ရွတ်တရားရှိရင်ဒီပုပ္ပန္နသုတ်ကိုထည့်ပြီးတော့ရွတ်တော်မူလေးရှိကြတယ်။ဘုဒ္ဓမုတ်တော်မှာတော့ကပုပ္ပန္နရဲ့အဓိပ္ပာယ်ကမနဲ့သုံးသောဥစ္စာတရားပြီးဉာဏ်ဉာဏ်ကြောကိုအာထုတ်လို့ကာယကံနဲ့စပ်ပြီးတော့ကောင်းကျိုးတွေကောင်းတဲ့အလုပ်တွေလုပ်လို့ဝစီကံနဲ့စပ်ပြီးတော့ကောင်းတဲ့စကားတွေပြောလို့မနောကံနဲ့စပ်ပြီးတော့ကောင်းတဲ့အကြံတွေကျမ်းလို့အဲ့ဒါလိုနေပြီဆိုလို့ချင်းကောင်းသောနာမည်ပါပဲကောင်းသောနာမည်ပါလားလို့ဆိုတော့နေ့လေပိုင်းမလဲပဲကောင်းတဲ့ကာယကံဝစီကံမနောကံတွေပြုပြီးတော့နေလေနေလို့ရှိရင်ကောင်းတော့နေလေပိုင်းပါပဲသက္ကံညာနေကြပြန်တော့ကာယကံဝစီကံမနောကံတွေကောင်းတာတွေကြီးပြုနေလို့ရှိရင်ကောင်းတော့ညာနေပါပဲတို့ခုခေတ်မှာကောင်းတော့နာမည်ပါခမရသတိဖြင့်သုတ်ဆက်တာမျိုးကတော့ကောင်းခြင်းမှကောင်းမယ်တကယ်ကောင်းတာကတော့ကောင်းတဲ့အလုပ်တွေလုပ်နေမှကောင်းတဲ့မနဲ့ကောင်းတဲ့နေ့လဲကောင်းတဲ့ညနေလို့ဖြစ်နိုင်တယ်။အဲဒီပုဗ္ဗန္နတို့ဘုရားရှင်ကိုယ်တော်မြတ်ကဒီအတိုင်းသင်္ခုတ္တမှာဟောတော်မူထားတယ်။ယခုတော့ကောင်းလို့ရာရာရှင်းဆရာတွေပါထဲပြီးတော့သင်္ခုတ္တမှာလာတဲ့နောက်ပိုင်းကာထာကလေးများနဲ့အပိဓာထားတယ်။အဲဒီအတိုင်းဘုန်းကြီးကရုပ်ပြင်းမယ်ရန်တုံဤမိတ္တအဝမင်္ဂလင်းသာယောသမနာဘောတကုဏတသတောဘာပေကဟောတုတုပိနာအကန္တံဘုဒ္ဓ ानु ဘာဝေနာဝိနာဘမင်တုရန်တုံဤမိတ္တအဝမင်္ဂလင်းသာယောသမနာဘောတကုဏတသတောပါပေကဟောဒုသူပိနာအကန္တံဓမ္မာနုဘာဝေနာဝိနာသမင်တုယန္တုနိမိတ္တဝမင်္ဂလင်းသာယောသမနာဘောတကုဏပပတောပါပေကဟောဒုသူပိနာအကန္တံဘင်္ဂနုဘာဝေနာဝိနာသမင်တုယန္တုနိမိတ္တစာခြင်းမကောင်းသောတိဏ္ဍမိတ်မျိုးဒီ၎င်းယံအဝမင်္ဂလာသာအခြင်းမကောင်းသောဝါသောအမင်္ဂလာမျိုးဒီ၎င်းအမနာဘောတိတ္တဘွဲမကောင်းသောယောတကုဏသသတ္တောသအခြင်းငယ်ဆိုးသောဤ၎င်းယောပပေကဝောသာအခြင်းမကောင်းသောဂျူစည်းဂျူနှင်းဤ၎င်းအကန္တံမြတ်တဲ့ဘွဲမကောင်းသောယံသုတ်သူပိနာသအခြင်းမကောင်းသောအိမ်မဲ့ဆိုးဤ၎င်းအတ္တိဟိတ္တသိသိဤတန်တို့မကောင်းဘူးသမ ्या သည်တေထောမကောင်းဘူးသမ ्या တို့သည်ဘုဒ္ဓ ानु ဘာဝေနာမြတ်စွာဘုရားဤတကူရှိသောအ ानु ဘောတော်ကြောင့်၎င်းဓမ္မ ानु ဘာဝေနာတရားတော်ဤတကူရှိသောအ ानु ဘောတော်ကြောင့်၎င်းသံဃ ानु ဘာဝေနာသံဃာတော်ဤအရိယာသံဃာတော်ဤတကူရှိသောအ ानु ဘောတော်ကြောင့်၎င်းဝိနာသံဖရာတရားသံဃာကိုအာယုံပြည့်၍နေကြတဲ့အမျိုးကောင်သားမျိုးကောင်သမီးတို့အတွက်ကျင်းစင်လွင့်ပြောက်ခြင်းသို့အင်တူရောက်ကြပါစေကုန်သတည်း ဒုက္ခပတ္တာသမိဒုက္ခဘယပတ္တာသနိဗ္ဗယ
ဒုက္ခပါဒသနိဒုက္ခဟွန်သူသဗ္ဗေပိပါဏိနောသဗ္ဗေကျွမဲ့ဥဒုံအလုံးစုံဘုံသောသဗ္ဗေပိကျွမဲ့ဥဒုံအလုံးစုံဤဖြစ်ကုန်သောပါဏိနောဤစီသမျှတတဝါဟုသမျှတို့သည်ဒုက္ခပါဒမတော်တသဒုက္ခသို့ရောက်နေကြကုန်သည်သမာနာဖြစ်ကုန်သည်ရှိသော ဒုက္ခဖရာတရားမင်္ဂမြာဤတကိုချိန်သောအာနုဘောကြောင့်ဒုက္ခမရှိကြကုန်သည်ဒုက္ခကင်းကြကုန်သည်ဟွန်သူဖြစ်ကြပါစေကုန်သည်။ဘယပါတာမတော်တဆဘေးဖရာသို့ရောက်၍နေကြကုန်သည်ရှိသော နေတော်ကားသာတော့ကမရှိကြကုန်သည်ဟွန်သူဖြစ်ကြပါစေကုန်သည်။ပိတဝဒါသအမေဟိသံဝတံပုံညသံဝတံသဗ္ဗေတေဝအနုမောဒံသူသဗ္ဗသံပတိသိတိယံသဗ္ဗေတေဝအလုံးစုံသောဤနေရာသို့ရောက်၍လာကြတဲ့နတ်မြမအပေါင်းတို့သည်ပိတဝဒါဤမြအတိုင်းရည်ကြီးသောမကြာခဏ ယောရေနေရတဲ့အတိုင်းအစည်းအဝေးအမေဟိအသင်္နတ်တို့နဲ့တကွပြည့်သောငါတို့သည်သံပတံကောင်းစွာသူပေါင်းစုဆောင်၍ထားသောပုံညသံပတံကောင်းမှုဤပြည့်စုံခြင်းကိုသဗ္ဗသံပတိယသဗ္ဗသံပတိဒိဋ္ဌိယအလုံးစုံသောလောကီသံပတိလောကုတ္တရာသံပတိပြည့်စည်ထမြောက်အောင်မြင်ခြင်းအကျိုးငါ သဗ္ဗေအလုံးစုံအကုန်စင်သောနတ်မြမတို့သည်အနုမောဒံသူဝံယောက်ကြပါကုန်သောဒါနံတတံသူသတ္တာယသီလရေခံသူသဗ္ဗတာဘာဝနာပိရတာဟွန်သူကိသံသူဒေဝတာကတံအာကတံသောသောကပင်ဖြေ၍ရောက်လာကြကုန်သောဒေဝတာပရိတရားကိုနာဖို့ယံ ဤမှာရည်နေကြတဲ့နတ်မြမအပေါင်းတို့သည်နာပေါင်းတို့သည်သတ္တယသရတရားသက်သက်ဖြင့်ဒါနာဒုဒါနာကိုတဏ္ဍုပေးလူကြပါကုန်လို့သဗ္ဗတာအခါကသိဤလံမိမိတို့ဆံရငါးပါးသီလအစသည်ကိုရေခံသူစောင့်ကြပါကုန်လို့ဘာဝနာပိရတံအနိစ္စဒုက္ခအနတ္တသောဘာဝနာ၌ ภาวนาปวงญาณจินัยมุลิโยจะกุนีหุนทุผิดจะบากุนโลเทวดาโสโลกไผ่มาเยยောက်ลาจะกุนโนนัตตุติเกสานุโกสีโกงะกุฤตะโลเปญไห่จะบาสีกุนติตะบิพุทธะปะละปัตตะปิสิกานิสะยังบะลัง อรหันตานิสสะเตสีนาเรกัมปันตามิตัพพะโตสัพพิพุทธังเกงาวาลุเตสุอะเมอะปุญโญมูจะโตพะยาจินผู้ทั้งหลายรู้ดีปะละปัตตากายวะละญาณวะละโตยอดโตมูจะกุนีเอตังพุทธานันโตพะยาจินโตหิปะเลนะตะญันโตอะซ้อนจ่องละกาง ပိစေကာနံပိစေကဗုဒ္ဓအရှင်မြတ်တို့၏ဉာဏ်ပလာခြင်းဉာဏ်သွန်သည့်အတ္တိတိသေနပရိနာသာတို့ပိစေကဗုဒ္ဓတို့၏ဉာဏ်သွန်ကြောင့်၎င်းဉာဏ်သွန်ဖြင့်၎င်းအရဟံတဏ္ဍာဖရာပိစေကဗုဒ္ဓမှာကျွမ်းကျန်သောယဟန္တာအရှင်မြတ်တို့၏ဒေသေနသာတကုံးချိန်သောအာနုဘောဖြင့်၎င်းသဗ္ဗသောအလုံးစုံသောအရဉာဏ်သာတို့၌ ဘေကံအဆောင်ရောက်ကိုပန္နာမိဖွဲ့စည်း၍ထားပါ၏ဒေနာတို့ဖွဲ့စည်း၍ထားခြင်းကြောင့်သဗ္ဗသဗ္ဗဘဒဝါအလုံးစုံသောဘေဥပါတ္တိဝိနာသံကင်းစင်လွန်ပြောင်းခြင်းသို့အင်းသူရောက်ကြပါစေကုန်သတည်း။ယံကေတိဝိတံဣဒဝါဟုရံဝါသေယေသူဝါယံရတနံပဏိတံ နာမတမအတိတသာယတိနာဣဒံမိဗုဒ္ဓေရတနံပဏိတံဣဒိနာသေသေနာသုဝတိဟောတုယံကေစီဝိတံဣဒဝါဟုရံဝါသေကေသုဝါယောရတနံပဏိတံ
နာနောသမံအာတိတထာဂတိနာဣဒံမိဓမ္မေရဏံပဏိတံဧတေနာသေနာသုဝတိဟောတုယံကေစီဝေတံဣဒဝါဥရံဝါသကေသူဝါယံရတနံပဏိတံနာနောသမံအာတိတထာဂတိနာဣဒံမိသံဃေရတနံပဏိတံဧတေနာသေနာသုဝတိဟောတုဘဝတုသဗ္ဗမင်္ဂလံရက္ခန္တုသဗ္ဗဒေဝတာ သဗ္ဗဗုဒ္ဓံနုဝဝေနသဒ္ဓါသုကိဘဝန္တုတိဘဝတုသဗ္ဗမင်္ဂလံရေခန္တုသဗ္ဗဒေဝတံသဗ္ဗတမ္မနုဝဝေနသဒ္ဓါသုကိဘဝန္တုတိဘဝတုသဗ္ဗမင်္ဂလံရေခန္တုသဗ္ဗဒေဝတံသဗ္ဗသံဃာနုဝဝေနသဒ္ဓါသုကိဘဝန္တုတိသဗ္ဗမင်္ဂလံအလုံးစုံသောကောင်းကျိုးချမ်းသာမင်္ဂလာသည်ဘဝတုဖြစ်ပါစေတည်း သဗ္ဗဒေဝတာအလုံးစုံသောသမာဓိဝဘောင်းနာကောင်းနာမြတ်တို့ဤရေကံသူအမြဲမပြတ်တောင့်ပြတ်ရဲ့ရှိကြပါစေကုန်သည်သဗ္ဗဗုဒ္ဓ ानु ဘာဝေနာခင်္ဃာဝါလူသဲသောမြတ်ဖွင့်တော်မူကြသောအလုံးစုံသောဘုရားရှင်ကိုရောမြတ်တို့ဤတကိုရှင်သောအာနုဘောတော်ကြောင့်၎င်းသဗ္ဗဓမ္မ ानु ဤကသုံးမုန်နေတကွာမေတ္တရာဘုရားနိဗ္ဗာန်တရားဤတကိုရှင်သောအာနုဘောရောကြောင့်၎င်းသဗ္ဗသံဃာနုဘာဝေနအလုံးစုံသောဘုရားရှင်တို့ဤသာဝကသံဃာများဤတကိုရှင်သောအာနုဘောရောကြောင့်၎င်းသေတောဘုရားတရားသံဃာကိုကိုယ်ွယ်သိကြ၍နေကြတဲ့ဥပါဒကဥပါတိကာမတို့သည်တရားအခါကတည်းသူကိုယ်ရောသိပါကြမှာချမ်းသာရင်ရှိကြကုန်သည်ဘုံတို့ဖြစ်ကြပါစေကုန်သည်။ မဟာကရုဏီကောနာတောဟိတယသဗ္ဗပါဏိနံပုရိတဝါပါရမီသဗ္ဗပတ္တောတံဗောဓိမုဒ္ဓမံဣတိနာသစ္စာဝေဇိနသုတိတေဟောတုသဗ္ဗတာမဟာကရုဏီကောကြည်ကျင်မြင့်မြတ်သောကရုဏာရှင်ဖြစ်တော်မူသောနာတောသတ္တဝါတို့ဤကိုယ်ွယ်အားဖြစ်တော်မူသောမြတ်စွာဘုရားသည် သဗ္ဗပါဏိနံအလုံးစုံသောတတဝါတို့၏ဣဒ္ဓယလောကီလဘုဒ္ဓရာတိဝါချံသာကျုံငါသဗ္ဗပါရမီဒါနသီလသတိအုပ်သုံးအလုံးစုံသောပါရမီတို့ကိုဥရတဝါဖြစ်ကျင်တော်မူပြီးဖြစ်ကျင်တော်မူပြီးမှဩတမံသံဃောတေအမြတ်ဆုံးဖြစ်သောသမေညုတညံတော်သို့ပါတော်ရောက်တော်မူခဲ့ရလေပြီ။ဣတေနသစ္စာဝေဇိနဤမင်္ဂလောသစ္စာသကားကြောင့် เตเมสวาพยาหิปารมีโตโกโยคีโกสะอาคะเยมิมิโกไดเมปารมีโกพิจิฤณีโตสินตกะตายกะตายิกัมมะหิตัปปะทานิยอญญ์วาคาคะเตสุติปารมีภิโภยังจังมาธรรมะจินติโหตุสินสิมะตุยิผิดปะสิติติ ဧဝမေဝသယောဟောတုဇယသူဇယမင်္ဂလီဘောဓိယမူလေဘောဓိပိဟိအယံ၌တေကျံံပါကိဝေမင်္ဂတို့ဤနန္ဒီဝဒနောနှစ်သက်ခြင်းကိုတို့ပွားစီတသောသိတံမင်္ဂငါတို့မြတ်စွာဘုရားသည်ဇယံသောယထာအောင်သောမူတကဲ့သို့ဧဝမေဝဤတုသာတင်တေသိဟိဇယောအောင်ရင်းသည်ဟောတုဖြစ်ပါစေတည်း တရားမင်္ဂလေအောင်သူအပေါင်းတို့စုပေါင်း၍နေရာမင်္ဂလာပွဲတို့ပင်ကြည်၌သုံးသင်တရားသည်ဒီဇယသူအောင်ပွဲတွင်အပါဝင်ဖြစ်၍အောင်မြင်နိုင်ပါစေတည်း